ကန်ရှင်းမတူကြတဲ့အခါရှားပိုင်ခွင်းနေလေမတူညီတော့ပါဘူးကိုနဲ့မထိတ်တာလည်းဖြည့်နိုင်တယ်လို့သူနဲ့မထိတ်ထန်တာလည်းဖြည့်နိုင်တာပေါ့ကန်တာလည်းရင်ကိုပိုင်ဥစ္စာဆိုတဲ့စကားလို့ကိုပြူတဲ့ကန်ကိုကန်ပဲမို့တွေးဆုံကြုံခဲ့သမျှအရာတွေအလုံးကလည်းဝကြွေတွေသာဖြည့်ခဲ့မယ်ဆိုရင်ဒီဘဝဒီများနဲ့ပဲကြည်ပါစေအတူမရှိတော့မြတ်ဗုဒ္ဓကပြောဖို့လေပေးဆက်စရာတွေဝကြွေတွေဂုံသွားတဲ့အခါကျရင်ခွေးခွာရှင်းနဲ့နှုတ်ဆက်ရှင်းဟာသူ့အလိုလိုသူရောက်လာပါလိမ့်မယ်ငါတကယ်ဆိုချစ်ဆိုတော့ဘဝကိုစမ်းကြည့်လို့များတဲ့လွမ်းချုံစီတော့ရမတွေ့ရှိခဲ့မသိရှိခဲ့တာလားဘယ်ဆိုငါ